test တွေကို convert လုပ်တာပါအဲ့တော့တချို့စာတွေရိုက်ထားတဲ့ထဲမှာဒီလိုမျိုး small letter တွေနဲ့ရိုက်ထားတာကို capital letter လိုချင်တယ်ဆိုလို့ရှိရင် upper ဆိုပြီးတော့ရှေ့က B14 ကိုယူရမယ် green bay under အဲ့ဒါဆိုရင်အားလုံး capital letter ဖြစ်သွားပါပြီ capital letter ကို small letter ပြောင်းခြင်းလို့ရှိရင်လိုမှနဲ့ပြောင်းမယ်ခွင်းစာဒါဆိုရင်အကုန်လုံး small letter ဖြစ်သွားပါပြီထိပ်ဆုံးကတလုံးကိုပဲ capital letter ထားချက်လဲဆိုလို့ရှိရင်တော့ proper တုံးပါတယ်ဒါဆိုရင်ရှေ့ဆုံးက cable ရဲ့ရှေ့ဆုံးက C လေးတခုပဲ capital letter ဖြစ်သွားမယ်နောက်တစ်ခုကတော့ trim ပါ trim ကဘယ်လိုနေရာမှာအသုံးတည့်လဲဆိုတော့ဒီမှာဆိုရင်ဒီတိုင်းကြည့်ရင်တော့မမြင်ရသေးပါဘူး formula bar ထဲမှာတစ်ချက်ထောက်ပြီးတော့ကြည့်ကြည့်ပါဒီ James Bond ရဲ့ J ရှေ့မှာနေရာလေးနဲ့သွားကြည့်လိုက်ပါ space တစ်ချက်ရှိနေတယ်ပြီးတော့ S နဲ့ B နဲ့ကြားထဲမှာလည်း space ကနှစ်ချက်ရှိနေပါတယ်အဲ့တော့အဲ့ space တွေကိုဖြတ်ချင်လို့ရှိရင်ဒီထဲမှာတခုချင်းစီ space ကိုအလိုက်မဖြတ်ဖ ೇನೆ trim နဲ့ဖြတ်လို့ရပါတယ်။ညာချင်း trim ဆိုပြီးတော့ B7D ကိုရွေးလိုက်ပါ။အဲ့ဒါဆိုလို့ရှိရင် space တွေပြတ်သွားတာကိုတွေ့ရပါလိမ့်မယ်။အဲ့တော့ဒါလေးကိုလည်း base special value နဲ့ပြန်စစ်ကြည့်မယ်။တခြားတစ်နေရာထောက်ပြီးတော့ base special value လုပ်လိုက်မယ်။ formula bar တွေကိုသွားထောက်ပြီးကြည့်လို့ရှိရင်မလိုတဲ့ space တွေအကုန်လုံးပြတ်သွားတာကိုတွေ့ရပါလိမ့်မယ်။နောက်တစ်ခုကတော့ substitute ပါတကယ်လို့အခုဒီမှာပြထားတဲ့အတိုင်းပဲ AC space 1077နေရာမှာအလယ်က space ကိုမလိုချင်ဘူးဆိုလို့ရှိရင်ဒီလိုတစ်လုံးတည်းဆိုလို့ရှိရင်တော့ space ကိုပွားပြီးတော့ဖြတ်လိုက်လို့ရတယ်ဒါပေမဲ့တကယ်လို့ data တွေကတအားများလာပြီဆိုလို့ရှိရင်တော့ဒီ substitute ကိုသုံးပြီးတော့ဖြတ်ပါတယ်အဲ့တော့ formula လေးရိုက်လိုက်မယ်ညာချင်းsubstitute လို့ပေါ်လာရင်ရွေးလိုက်မယ်ပြီးရင်ဒီ test ထဲမှာအရှိက B80 မှာရိုက်ထားတဲ့ test ထဲမှာ space ကို double quote ရားထဲမှာထည့်ရိုက်ပါတယ်အဲ့တော့ double quote လေးတစ်ခုပေးမယ်ပြီးတော့ space လေးပေးလိုက်မယ်ပြီးတော့ double quote တစ်ခုထပ်ပေးမယ်အဲ့ဒါကဒီအောက်မှာမြင်ရတဲ့အတိုင်းပဲ old test ပါအရင် test အဟောင်းက space အဲ့ဒီနေရာမှာဘာအစားထိုးကျင်တာလဲဆိုတော့ comma new test အနေနဲ့ဘာအစားထိုးကျင်လဲဆိုတော့ဘာမှမပါကျင်တာဘာမှမရှိကျင်တာအိုက်စပေ့စ်ကိုဖျောက်ကျင်တာဖြစ်တဲ့အတွက်ကြောင့် double query နဲ့ချက်ပေးလိုက်မယ် queen bait enter အဲ့ဒါဆိုရင်တော့ AC နဲ့1077ကြားထဲက space ကပျောက်သွားပါလိမ့်မယ်နောက်တစ်ခုကတော့ test တွေ combine လုပ်တာပါအဲ့တော့ဒီမှာ A နဲ့ B နဲ့ကိုပေါင်းကျင်တယ်ဆိုလို့ရှိရင် equal B21 shift 7မှာ M လေးကိုရိုက်လိုက်မယ်ပြီးလို့ရှိရင် C21 enter အဲ့ဒါဆိုလို့ရှိရင် A နဲ့ B နဲ့ပေါင်းတော့ပါပြီ A နဲ့ B နဲ့ကြားထဲမှာ space ခံပြီးတော့ A space B ဆိုပြီးတော့ပေါင်းကျင်တယ်ဆိုလို့ရှိရင်တော့ညီများချင်း B22 and double quote ကြားမှာ space ထားမယ်ပြီးတော့ double quote ပြီးတော့ andC22 ကိုရွေးလိုက်မယ်အန်တာအဲ့ဒါဆိုရင်တော့ A နဲ့ B နဲ့ကြားထဲမှာ space လေးနဲ့ဒီ test နှစ်ခုကိုပေါင်းသွားမှာပါအဲ့လို combine test လုပ်တာက concatenate နဲ့လည်းလုပ်လို့ရပါတယ် concatenate ခွင်းစား B23 ကိုရွေးလိုက်မယ် comma အလင်းမှာ space ထားခြင်းလည်းဆိုရင် double quote space double quote ထားမယ် commaC23 queen bait enter အဲ့ဒါဆိုလို့ရှိရင်လည်းအပေါ်က n နဲ့ခံတဲ့ပုံစံနဲ့အတိုင်းပဲရပါလိမ့်မယ်